Chuma name Khai Suwe ba AIA Myanmar Life Insurance Company Limited ka Chief HR Officer phit par de. Chuma ro di JobNATION 2023 ma pa win nga de a chang yin ga ro di life insurance sector ga le Myanmar bi ma phit phit ne ji thwa la de lu ti mya la de. အဲ့ဒါနဲ့အတူကျမတို့ AIA မြန်မာရဲ့စီးပွားရေးလုပ်ငန်းစဉ်တွေကလည်းတဖြည်းဖြည်းနဲ့ကြီးထွားလာပြီဖြစ်ပါတယ်။AIA မြန်မာအနေနဲ့က2022ခုနှစ်မှာJobNet ကနေဦးဆောင်ပြီးတော့လုပ်ခဲ့တဲ့ Best Companies to Work in Myanmar Program မှာ acknowledge လုပ်ခံထားရပြီးသားဖြစ်ပါတယ်။ဒါပေမဲ့ကျမတို့က Best Companies လို့သတ်မှတ်ခံထားရသည့်တိုင်အောင်ကျမတို့ကိုယ့်ကိုယ်ကို limit မလုပ်ထားပါဘူး။ပုံမူပြီးတော့ကောင်းမွန်တဲ့better days တွေကိုကျမတို့အများအားဖန်တီးပုံဖော်ပါတယ်ကျမတို့ company ရဲ့ mandate ကိုကလည်း healthier longer better lives ပုံမူသက်ရှည်ကျန်းမာကောင်းမွန်တဲ့လူနေမှုဘဝကိုဥတည်သွားနေတဲ့ mandate ဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ဝန်ထမ်းရေးရာတွေနဲ့ပတ်သက်လို့ရှိရင်လည်းဝန်ထမ်းရေးရာပိုင်းဆိုင်ရာမှာဒီဝန်ထမ်းရွေးချယ်လေ့ကျင့်ရေးကနေစပြီးတော့ပေါ့နော်ဆွမ်းဆောင်ရေးပုံမူမြင့်မားစေဖို့အတွက်ဖန်တီးပေးတဲ့လေ့ကျင့်ပေးတဲ့ program တွေလည်းရှိပါတယ်။နောက်ပြီးတော့ကျမတို့က diversity, equity နဲ့ inclusion ကိုလည်းကျမတို့အဓိကတက်မိုးထားတဲ့ company နေနဲ့လည်းရပ်တည်ပါတယ်။ကျမတို့ equal opportunity employer အဖြစ်နဲ့လည်းရပ်တည်နေတာဖြစ်တဲ့အတွက်ဒီချက်တွေအကုန်လုံးကကျမတို့ကို one of the best companies အနေနဲ့ကျမတို့ကိုသတ်မှတ်ခံရစေတယ်လို့ကျမယူဆပါတယ်။ကျမတို့အဓိကထားပြီးတော့ရှာဖွေတဲ့talents ကတော့2မျိုးရှိပါတယ်။တစ်မျိုးကကြတော့ဒီစွမ်းဆောင်ရည်ပြည့်ဝပြီးသားအသိပညာရှင်တက်ပညာရှင်ကျွမ်းကျင်ပညာရှင် experience လည်းရှိပြီးသားသူတွေကိုကျွန်တော်တို့ရှာဖွေပါတယ်။နောက်တစ်မျိုးကတော့ကြောင်းပြီးခါစားလူငယ်တွေပေါ့နော်။potential ရှိတယ်။ကြီးပွားအောင်မြင်တိုးတက်လို့စိတ်ရှိတယ်။မဆုံးမနစ်တော့ဇွဲလုံးလာနဲ့ကြိုးစားလို့စိတ်ရှိတဲ့သူတွေ။နောက်တစ်ခုကကြတော့ပြောင်းလဲနေတဲ့ဒီစီးပွားရေးပတ်ဝန်းကျင်မှာလိုင်လျောနေထွေလိုက်ပြီးတော့ပြောင်းလဲနိုင်တဲ့သူတွေအလှဉ်န်းဓာတ်တွေမဟုတ်ဘဲနဲ့ဆုံးဖြတ်ချက်နဲ့ action ကိုမြ мян ဆန်ဆန်ပြောင်းလဲနိုင်တဲ့agility မြင့်တဲ့ကလေးတွေပေါ့နော်ဒီလိုမျိုးလူငယ်တွေကိုကျွန်တော်တို့ကပို့ပြီးတော့ target ထားပြီးတော့ရှာဖွေပါတယ်အဲ့လိုအချက်တွေနဲ့ပြည့်စုံတဲ့လားလာရှိတဲ့လူငယ်တွေကို AIA မြန်မာအနေနဲ့ကကျွန်တော်ရဲ့လုပ်ငန်းခွင်မှာအကောင်းမွန်တဲ့မှန်ကန်တဲ့အခြေခံအုတ်မြစ်တွေကိုလည်းချပေးခြင်းပါတယ်နောက်ပြီးတော့သူတို့လေးတွေရဲ့ career နဲ့ပတ်သက်ပြီးတော့လည်းဒီကျမတို့မှာရှိတဲ့ programs တွေနဲ့ support ပေးခြင်းနဲ့ပြီးတော့သူတို့ career တခြားမှာတက်လို့အားရကျေနပ်မှုတစ်ခုရရှိစေဖို့အတွက်လည်းကျမတို့က recognition program တွေနဲ့ထောက်ပံ့ပေးခြင်းအမျိုးတွေရှိပါတယ်